ငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်ရဲ့ဆက်ပြီးမဲ့ Anime ကတော့ Tokyo High School ရဲ့ Episode 10ပဲဖြစ်ပါတယ် Episode 10ရဲ့အစမှာတော့လွန်ခဲ့တဲ့လင်းနဲ့ကတိုင်းပြိုင်ပွဲတစ်ခုမှာဤဖြိုးရဲ့အမဝန်ွယ်ဆန်ယွန်ကဂျက်ခဲရဲ့လက်ချက်ကြောင့်ခြေထောက်ကျိုးသွားခဲ့ပြီးတိုင်လောကကနေနားယူလိုက်ရတယ်အဲ့ဒါကြောင့် ਈ ဖြိုးလဲငါမကူတောင်းပန်ဆန်လို့ပြောရင်ဂျက်ခဲကိုထိုးနေခဲ့ကဂေါ high school ရဲ့ဖိတ်စာကိုရတော့သူ့မရဲ့ခြေထောက်ကိုကူတာဖို့အတွက်ပြန်ပွဲကိုဝင်မြိုင်ခဲ့တယ်တဖက်မှာပတ်မှုချင်းကဒေဝီတို့ကို north အဖွဲ့ကသူ့ရဲ့ဂေါကလွယ်ပြီးဂျန်နဲ့ဂေါတွေအကုန်လုံးကိုတတ်ချင်နေတာကြောင့်ဂေါတွေရဲ့အစွမ်းကိုငှားတုံးနေတဲ့ခြားရောက်သမားတွေလည်းအနေရရှိကြောင်းရှင်းပြတယ်အဲ့မှာမိုရီလဲအဲ့ဒါကြောင့်သူတို့ကကျွန်တော်အဖိုးကိုဖမ်းလာလားလို့မေးတော့ပတ်မှုချင်းကမင်းဖိုးကအရန်ကြမ်းလို့ north အဖွဲ့ကအုံချချင်နေတာဖြစ်ကြောင်းပြောပြပြီးမိုရီလဲသူ့ဖိုးကိုတော့ခဲ့မယ်ပြောတော့ပတ်မှုချင်းကမင်းအစ်စ်နဲ့သွားခဲ့ရင်သိလိမ့်မယ်လို့ပြောပြတယ်ဒါပေမဲ့ပြန်ပွဲမှာနိုင်ခဲ့ရင်တော့ north ရဲ့တရင်ကိုဝင်မြပေးမယ်လို့ပြောထားတာကြောင့်မိုရီလဲသူပြန်ပွဲကိုတခြားပေါက်နိုင်ယူမယ်လို့ပြောနေခဲ့တယ်တဖက်မှာတော့မိုရီကျုံနာခံလိုက်ရတဲ့ဖေလောင်စီဂျက်ခဲကရောက်လာပြီးငါမင်းတို့ဖွဲ့တဲကိုဝင်တာတော့ကြောင့်လို့ပြောလိုက်ရင်ဖေလောင်ကိုတတ်လိုက်ကတော့ကငါအတွက်ပဲလို့ပြောနေခဲ့တယ်ပြန်ပွဲမှာတော့မိုရီတို့အဖွဲ့နဲ့ဤဖြိုးတို့ဖွဲ့ကပြန်ရမှာဖြစ်ပြီးမီရွာလည်းသူမရဲ့ဓာတ်ကိုပြန်ရလို့စိတ်ကြိုက်ချလို့ရပြီလို့ပြောနေခဲ့တယ်ပရမဘွဲကတော့ဟန်ဒယ်ဝီနဲ့ပစံကာတို့ရဲ့ဘွဲပဲဖြစ်တယ်ဘွဲစားတော့သူတို့လည်းစချကြပြီးပစံကာကဒယ်ဝီကိုနင်းတဲ့ချက်အုပ်လိုက်ကစောင့်ကန့်ပြီးတရောင်စာကျွေးလိုက်တယ်အဲ့ဒါကြောင့်ဒေဝီလည်းလက်သီးလေးလွဲကုန်ပြီးမူးနေခဲ့ကပစံကလည်းဖနောင်းစာထက်ကျွေးလိုက်တော့စင်ပါအက်သွားပြီမဲ့ဒေဝီကခြေထောက်ကိုဖမ်းကင်ရင်တစ်ချက်ပြန်ကန်လိုက်တယ်အဲ့ဒါကြောင့်ပစံကလည်းလဲကျသွားပြီးဤဖြိုးလည်းသူ့မခြေထောက်ကျိုးမှဆိုးတာကြောင့်အရှုံးပေးခိုင်းပြီမဲ့ပစံကတော့နောင်တမရချင်တော့ဘူးလို့ပြောကငါကွာတိုင်းမင်းသမီးဆိုပြီးဒေဝီကိုပြေးကန်ပြီမဲ့ဒေဝီရဲ့လက်သီးကြောင့်တစ်ခါတည်းမှောက်သွားခဲ့တယ်အဲ့ဒါကြောင့်ဒေဝီလည်းအနိုင်ရသွားကဒေဝီကမိုရီကိုငါတို့၃ယောက်ပေါင်းပြီးအကုန်လုံးကိုအနိုင်ယူမယ်လို့ပြောလိုက်တယ်။ဤဖြိုးရဲ့အမဆန်ယွန်ကစိတ်တကြနေတဲ့ဤဖြိုးကိုကြည့်ကခြေတော့ပြန်ကောင်းဖို့ထက်မင်းပြောတာကိုပဲပုံမြင်ချင်တယ်။ပြန်ပွဲမှာလည်းစိတ်တရှိတဲ့အတိုင်းချဖို့အဘစ်ကပြောလိုက်တော့ဤဖြိုးလည်းလက်ခံလိုက်တယ်။တဖက်မှာတော့ဒိုင်ပီကလဲကျနေခဲ့ပြီး North ကောင်းဆောင်ကအဖမ်းခံထားရတဲ့သူ့လူတွေကိုပြန်တက်နေခဲ့ကအဲ့မှာပတ်မှုချင်းကရောက်လာခဲ့တယ်။ North ကောင်းဆောင်ဆက်မန်ဒော့ကပတ်မှုချင်းကိုမတွေ့တာကြာပြီးလို့နှုတ်ဆက်လိုက်တယ်။အဲ့မှာသူ့မျက်နှာကိုလည်းပြလိုက်ကသူ့လူတွေနဲ့အတူပွဲစုအောင်လုပ်ပေးမယ်လို့ပြောလိုက်တော့ပတ်မှုချင်းလည်းမင်းရဲ့အကွက်တွေကိုငါချိုသိပြီးသားလို့ပြောလိုက်တယ်။ဆမန်ဒော့လည်းဒါဆိုရင်ပြီးရောလို့ပြောကသူ့ရဲ့မျက်လုံးကလင်းလာပြီးမူးပေါ်ကနေဒါလက်လက်ကကျလာခဲ့တယ်။အဲ့ဒါကိုပတ်မှုချင်းကတားလိုက်ပြီးဆမန်ဒော့လည်းမင်းတားလို့မရဘူးလို့ပြောကသူ့လူတွေနဲ့အတူအကွက်ကိုပေါင်းသုံးတော့မူးပေါ်ကနေတခါတခုကပေါ်လာပြီးအဲ့ထဲကနေသူတို့ရဲ့ခေါက်ကထွက်လာခဲ့တယ်။အဲ့နောက်ဂေါကဓာတ်ကိုကင်ပြီးအခုစိုက်ထိုးတော့ပတ်မှုချင်းနဲ့တိုင်ပတ်နေခဲ့ကအဲ့ဒါကိုထန်ကြည့်နေတဲ့ The Six Soha Yan ကတော့ကြည့်လို့ကောင်းလိုက်တာရှယ်ဘဲလို့ပြောရင်သူ့လူတွေကိုပုံစတီးဖို့ပြောလိုက်ပြီးသူလည်းတီလုံးတွေနဲ့အတူလိုက်ထွန်းတယ်။အဲ့လိုကနေရင်လက်နက်တွေမျိုးစုံသုံးပြီးအကွက်တွေနဲ့ဓာတ်ကိုဖျက်ဆီးနေခဲ့ကဒက်ကျူနဲ့အိုလည်း Nosca ကောင်တွေကိုရှယ်ကျိတ်နေပြီးငကားနဲ့ဂျူကောက်ကိုပါထုတ်သုံးလိုက်တယ်The Six ကလည်းအရွက်တွေကိုမှုတ်ပြီးတရဲလက်အဖြစ်ပြောင်းကဓာတ်ကိုဖြတ်ပေးမယ်မပြတ်သေးတာကြောင့်မင်းနဲ့ဖုံးတက်လိုက်ပြီးအကောင်ကြီးဖြစ်ပြောင်းကဓာတ်ကိုပြေးကြိုက်လိုက်တယ်။စိုင်းတီးနေတဲ့ကောင်တွေကလည်းရှယ်တီးကြရင်တီလုံးကိုရက်လိုက်တော့ဓာတ်ကကျိုးသွားပြီးအမှုန့်နေဖြစ်ကတကားတည်းပြန်ဝင်သွားတယ်။ဘာမှမသိလိုက်တဲ့မိုရီနဲ့ Ifyu ကတော့သူ့ရဲ့ပွဲကိုဆက်နေခဲ့ပြီးပွဲမဆက်ခင် Ifyu ကမိုရီမင်းငါကိုမနိုင်ဘူးလို့ပြောလိုက်ကပွဲဆတော့သူတို့နဲ့လည်းပြေးကန်ကြပြီးမိုရီကထိုးချက်နဲ့ကန်ကြက်တွေပါတုံ့ပြန်ချပေးမယ် Ifyu ကတိုင်ကွက်တွေကိုပြန်ပြတော့မိုရီလည်းဒူးထောက်သွားတယ်။ဤဖြိုးကတစ်ချက်မင်းကအနီးကပ်ချရင်အားနည်းတယ်လို့ပြောတော့မိုရီလည်းအရှုံးမပေးဘဲသူ့ရဲ့သုံးချက်ဆင့်ကန်ချက်ကိုတုံးတာကိုဤဖြိုးကထပ်ဖြတ်လိုက်တယ်။နှစ်ချက်မင်းကအကွက်တုံးရင်အရန်တိတာတယ်လို့ပြောလိုက်ကမိုရီကိုတက်နှင်းလိုက်တယ်။မိုရီလည်းစိတ်ဝင်စားစရာပဲလို့ပြောပြီးသူ့ရဲ့နှကားပြကန်ချက်ကိုတုံးကဤဖြိုးလည်းသူ့ရဲ့အကွက်ကိုပြန်တုံးရင်တားလိုက်တော့မိုရီကလဲကျသွားတယ်။ဤဖြိုးကသုံးချက်မင်းရဲ့အကွက်တွေကလူကိုအများကြီးပင်ပန်းစေတယ်လို့ပြောရင်မိုရီကိုရှက်ကျိတ်နေကဒါလားဂျင်ထဲချင်းရဲ့မြီဂျင်ထဲချင်းကတော့ရှက်နေတော့မှာပဲလို့ပြောလိုက်ပြီးမိုရီလည်းဘလို့နိုင်ယူရမလဲဆိုတာကိုတွေးနေရင်သူ့ကိုပြေးကန်တဲ့ဤဖြိုးကိုမီရာရဲ့လာရောက်ထားတိုင်းကိုကျွေးလိုက်တယ်။အဲနောက်ဤဖြိုးကိုမီရာရဲ့ထားတိုင်းတွေနဲ့ပဲပြန်ချနေခဲ့ပြီးတစ်ချက်ငါနီးကပ်ချရင်အာမနဲတော့ဘူးလို့ပြောကသူ့ကိုကန်ခဲ့တဲ့ဤဖြိုးကိုဒေဗီရဲ့လက်သီးအကွက်နဲ့ပြန်ထိုးလိုက်ပြီးနှစ်ချက်ငါအကွက်ကိုတုံးရင်မတိတာတော့ဘူးလို့ပြောလိုက်တယ်။ဒေဗီလည်းမိုရီကသူ့ရဲ့အကွက်တွေကိုတုံးနိုင်လို့အံ့ဩနေခဲ့ပြီးဤဖြိုးကမင်းရဲ့နောက်ဆုံးချက်ကိုဘလို့ပြင်မာလဲလို့မေးတော့ငါခုစဉ်းစားနေတယ်လို့ပြန်ဖြေလိုက်တယ်။အဲ့တော့မိုရီလည်းသူ့ရဲ့ကန်ချက်တွေနဲ့ဤဖြိုးကိုကျုံးနေခဲ့ပြီးဤဖြိုးလည်းမိုရီမင်းရဲ့အစွမ်းတွေငါ့ကိုပြဆန်းလို့ပြောရင်မိုရီကိုအကွက်သုံးနှစ်တင်ပေးနေခဲ့တယ်။မိုရီလည်းသူ့ရဲ့အကွက်တစ်ကိုသုံးပြီးဤဖြိုးကိုချတော့ဤဖြိုးကပြန်ခုခံခဲ့ပြီးမဲ့လွန့်ထွက်သွားခဲ့တယ်။အဲ့လိုလွန့်နေတော့ဂျင်ထဲချင်းကသူ့မီးနဲ့တွေ့ရင်မင်းကအကြီးတယောက်အနေနဲ့ငါမီးကိုဆုံးမပေးပါလို့ပြောခဲ့တာကိုသတိရရင်မိုရီချမ်းနာကိုလက်ခံလိုက်ကဒါပေမဲ့သူကရှုံးလို့မရဘူးလို့ပြောလိုက်တယ်။အဲ့ချိန်မှာသူကတနေရာကိုရောက်သွားခဲ့ပြီး
သူ့နာကိုအမိကိုချက်မီခွေးကရောက်လာခဲ့ကဤဖြိုးကတော့ဖြစ်ပြန်လဲမွေးဖွားလာတာကိုပတ်မှုကျင်းနဲ့ဆမ်မန်ဒေါ်တို့ကတတိထားမိသွားတယ်အဆုံးနှစ်ချက်ရှိပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်